မင်္ဂလာပါခင်ဗျာနိုဝင်ဘာလ5ရက်နေ့လယ်နနာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ကင်းမှုပါမစ္စတာဘယ်ရီချက်ဆိုင်ရဲ့မြန်မာပြည်ခရီးစဉ်ပေးဆုံးတဲ့သတင်းစစ်ကောင်စီလက်အောက်ခံရုံးဝန်ထမ်းတွေကိုနိုဝင်ဘာလ9ရက်နေ့နောက်ဆုံးထားပြီးနှုတ်ထွက်ကြဖို့ထီလင်းဝဲဒီ F တတိပေးတဲ့သတင်းကတားခရိုင်တိုက်ပွဲတွေကြောင့်အမျိုးသမီးများကလေးငယ်များထိခိုက်မှုရှိနေတဲ့သတင်းပါကစ္စတန်အုပ်ချုပ်ခံကက်စမီးယားဒေသမှာဘတ်စကာတစီ6ထဲပျောက်ကျပြီးခရီးသည်20ဦးထက်မနည်းသေဆုံးတဲ့တွင်အဆရှိတဲ့တွင်တွေကိုတင်ဆက်ပေးပါတော့မယ်ခင်ဗျာပထမဆုံးတင်ဆက်ပေးချင်တဲ့တွင်ကတော့ကိုဗစ်ကာကွယ်ဆေးအကူအညီနဲ့လူသားချင်းစာနာမှုဆိုင်ရာအကူအညီများပေးဖို့မြန်မာနိုင်ငံကိုရောက်လာတဲ့ကုလဆိုင်ရာအမေရိကန်အထူးကိုယ်စားလှယ်ဟောင်းဘီရီချက်ဆန်ဟာမနီကမြန်မာပြည်ကနေပြန်လည်ထွက်ခွာသွားပြီဖြစ်တယ်လို့ AP တွင်သဘောက်ကရေးသားထားပါတယ်ကိုဗစ်ရဲ့အကူအညီနဲ့ကိုဗစ်ကာကွယ်ဆေးတွေမြန်မာပြည်ကိုအမြန်ဆုံးပေးပို့နိုင်ဖို့နဲ့ဖြစ်လာနိုင်ဖွယ်ရှိတဲ့ကိုဗစ်သတ်ထုတ်ထားလိုက်တဲ့ပတ်သက်ပြီးတော့လဲတည်ရောက်မှုတွေလျှော့နည်းစေဖို့အတွက်ကျွန်တော်ရဲ့မြန်မာပြည်ခရီးစဉ်မှာအဓိကဆွေးနွေးဖြစ်ခဲ့ပါတယ်လို့ The Richardson Center ရဲ့ထုတ်ပြန်ချက်ထဲမှာ Mr. Barry Chesson ကပြောဆိုထားပါတယ်။ကိုဗစ်ဆိုတာကုလသမဂ္ဂကိုကြောထောက်နောက်ခံပြုကတကဘာလုံးမှာရှိတဲ့ဝန်ငွေနဲ့ဝင်ငွေအလဲအလတ်ရှိတဲ့နိုင်ငံတွေကိုစီဝါများထောက်ပံ့ပေးခြင်းနဲ့ကာကွယ်ဆေးဖြန့်ဖြိုးပေးခြင်းတွေကိုလှုပ်ဆောင်နေတဲ့အဖွဲ့အစည်းဖြစ်ပါတယ်။ Richardson ဟာသူ့ရဲ့မြန်မာပြည်ခရီးစဉ်အတွင်းမှာစစ်ကောင်းဆောင်ဘူချုပ်မိုးချင်းမင်းအွန်လိုင်းနဲ့၎င်းရဲ့စစ်အစိုးရတွေမှထိတ်သီးပုံကူများနိုင်ငံခြားတန်တမာအဖွဲ့ဝင်များ UN ရဲ့ကိုယ်စားလှယ်များနဲ့အခြားသောနိုင်ငံတကာအဖွဲ့အစည်းတွေနဲ့တွေ့ဆုံခဲ့တယ်လို့လည်းထုတ်ပြန်ချက်ကဆိုထားပါတယ်။ Richardson အနေနဲ့လူသားချင်းစာနာမှုအကူအညီများပေးဖို့ရာအထူးသဖြင့်မြန်မာနိုင်ငံအတွင်းကဝေးလံခေါင်တည်တဲ့ဒေသတွေကိုလွယ်ကူချောမွေ့စွာပေးဆောင်နိုင်ဖို့အတွက်အစီအမံတွေကိုအကြံပြုထားတယ်လို့လည်းထုတ်ပြန်ချက်ကဆိုပါတယ်။အမေရိကန်ရဲ့စွမ်းအင်ဝင်ကြီးနဲ့ New Mexico ပြည်နယ်ရဲ့အုတ်ချုပ်ရေးမှူးတာဝန်တွေကိုတာဝန်ထမ်းဆောင်ခဲ့တဲ့ Richardson ကမြန်မာရဲ့လက်ရှိအခက်အခဲတွေကိုကြော်ဖြတ်နိုင်ဖို့ရန်အပြည့်ရှာနိုင်ဖို့အတွက်ကုလအဖွဲ့အစည်းများနဲ့အာဆီယံအထူးကိုယ်စားလှယ်များနဲ့ထိတွေ့ဆက်ဆံမှုတွေပြုလုပ်ဖို့မြန်မာအာဏာပိုင်တွေကိုတိုက်တွန်းခဲ့တယ်လို့လည်းထုတ်ပြန်ချက်ကဆိုပါတယ်။ပြီးခဲ့တဲ့လမှာတော့အာဆီယံကမြန်မာရဲ့ပြည်ပခပြဿနာတွေကိုပြည်လည်ဖြေရှင်းနိုင်ဖို့အတွက်ဇူးစားခဲ့ပြီးမဲ့မြန်မာစစ်ကောင်းဆောင်တွေကပူးပေါင်းဆောင်ရွက်ခဲ့ခြင်းမရှိခဲ့ပါဘူး။Richardson ဟာ၎င်းရဲ့စင်တာမှာအလုပ်လုပ်ခဲ့ဖို့တဲ့အမျိုးသမီးတဦးဖြစ်တဲ့မတ်အင်းမိုးကိုအချင်းထောင်ကနေလွတ်မြောက်အောင်၎င်းရဲ့ခရီးစဉ်အတွင်းမှာဆောင်ရွက်နိုင်ခဲ့ပါတယ်။မတ်အင်းမိုးဟာ Richardson စင်တာရဲ့တင်သားများအထူးသဖြင့်အမျိုးသမီးများရဲ့စွမ်းဆောင်ရည်မြင့်တင်ရေးတင်သားတွေမှာအလုပ်လုပ်ခဲ့သူတယောက်ဖြစ်တယ်လို့လည်းထုတ်ပြန်ချက်ကဆိုထားပါတယ်။မကွေးတိုင်းကတရင်နဲ့ဆက်ချင်ပါတယ်။မကွေးတိုင်းဒေသကြီးပခုကိုခရိုင်ထင်းလင်းမြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီလက်အောက်ခံဌာနရုံးတွေမှာလက်ရှိချိန်ထိတာဝန်ထမ်းဆောင်နေတဲ့ဝန်ထမ်းတွေအနေနဲ့ယခုလနိုဝင်ဘာလ9ရက်နေ့နောက်ဆုံးထားပြီးပြည်သူတွေနဲ့ပူးပေါင်းကြဖို့ထင်းလင်းဝဲဒီအက်ဖ်ကနိုဝင်ဘာလ4ရက်နေ့ရက်စွဲနဲ့တတိပေးကြေညာထားပါတယ်ပြည်သူနဲ့အတူပူးပေါင်းဆောင်ရွက်ခြင်း CDM ပြုတ်လုံးမဲ့ဝန်ထမ်းများအနေနဲ့ဌာနတစ်ခုချင်းစီအလိုက်စရင်ပြုတ်ဆိုပြီး Your Anger Payto ပို့ဆောင်ပေးပါရန်အတိပေးအပ်ပါတယ်လို့ Thailand YDF ကတတိပေးထားပါတယ်။အာနာသိန်းစစ်ကောင်စီလက်အောက်မှာဆက်လက်တာဝန်ထမ်းဆောင်နေပြီးပြည်သူနဲ့အတူပူးပေါင်းဆောင်ရွက်ခြင်းမရှိတဲ့ဝန်ထမ်းတွေကိုထိုက်တင်တယ်လို့အရေးယူဆောင်ရွက်သွားမှာဖြစ်ကြောင်း Thailand YDF ကဆိုပါတယ်။ YDF Thailand အနေနဲ့စစ်ဒါနာရှင်ပြုတ်ကြရေးကိုတစိမ့်မမတ်လှုံ့ဆော်သွားမှာဖြစ်ပြီး CDM ဝန်ထမ်းများနဲ့ကာကွယ်တာ CDM ဝန်ထမ်းများကိုဖိအားပေးနေတဲ့အထက်အရာရှိများနဲ့ရုံးဝန်ထမ်းများအားအရေးယူဆောင်ရွက်တာတွေလှုံ့ဆော်သွားမှာဖြစ်ကြောင်းလဲ Thailand YDF ကထုတ်ပြန်ထားပါတယ်နောက်ထပ်တင်ဆက်ပေးချင်တဲ့သတင်းကတော့စကိုင်းတိုင်းဒေသကြီးနဲ့ကချင်ပြည်နယ်အစတုံးမှာတိုက်ပွဲတွေခက်ဆိတ်ဆိတ်ဖြစ်နေပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ပစ်ခတ်မှုတွေကြောင့်အမျိုးသမီးနဲ့ကလေးငယ်များအပါအဝင်ပြည်သူတချို့လက်နက်ကြီးကြီးစထိမှန်မှုတွေရှိနေပါတယ်။ရွှေကိုမြို့ကအသက်50ခန့်အရွယ်ကချင်းအမျိုးသားကမော်တာတွေစိန်ကြောင်းတွေဆိုတာသူတို့မှာပဲရှိတာလေ။အိမ်လားဖယားကြောင်းလားဖုန်းကြီးကြောင်းရွေးမနေဘူးထိချင်တာထိဆိုပြီးလက်နက်ကြီးနဲ့ပြစ်နေတော့တာပဲလို့ပြောပါတယ်။ကတားခရိုင်ရွှေကိုနယ်အစရှိမင်းကြောင်းကုန်းမှာနိုဝင်ဘာလ2ရက်နေ့နာနဲ့8နာရီအချိန်လောက်မှာတိုက်ပွဲစတင်ဖြစ်ပွားခဲ့ရာမိနစ်30ခန့်အကြာမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ပစ်ခတ်မှုကြောင့်ပြည်သူများလက်နက်ကြီးကြီးစထိမှန်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်။အောက်တိုဘာလ30ရက်နေ့ညနေ8နာရီအချိန်ခန့်ကလည်းကတားမြို့
မူတာအထက်တန်းကျောင်းမှာအထိုက်ချထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ PDF တွေတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကပစ်ခတ်မှုတွေကြောင့်အမျိုးသမီးနဲ့ကလေးများအပါအဝင်ငါးဦးခန့်လက်နက်ကြီးကြီးစားထိမှန်ခဲ့ပါတယ်။စစ်ကောင်စီဘက်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတွေကြောင့်မူတာဖျားကြီးကျောင်းလဲထိခိုက်မှုတွေရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။လက်နက်ကြီးများကြားရောက်ပောက်ကွဲမှုကြောင့်ဒေသခံပြည်သူအချို့မြစ်အရှိဘက်ကံဘူကုန်းချေးရွာဘက်ကိုရှောင်တိန်သွားတာတွေလည်းရှိနေတယ်လို့မူတာရွာသားတို့ကပြောပါတယ်။ဦးကြီးအုံမမတော်မလာနိုင်တဲ့သူတွေပဲကြံနေတာပါ။ပြေးနိုင်တဲ့သူတွေကတော့ပြေးကြတာပဲလို့မူတာရွာသားတို့ကပြောပါတယ်။အောက်တိုဘာလ30ရက်နေ့ညနေပိုင်းမှာလဲကတာမြို့နယ်ချောင်းဝချေးရွာမှာတိုက်ပွဲနှစ်ကြိမ်မင်းချောင်းကုန်းတွင်တစ်ကြိမ်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ဒီတာခံ PDF တို့အကြားတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကထိခိုက်ဒဏ်ရာရသူတွေနဲ့တည်ဆုံသူတွေကိုဆက်လီနဲ့ရွှေကိုမြို့ဘက်ကိုတယ်ဆောင်သွားတယ်လို့ဒီတာခံတွေကဆိုပါတယ်။အရင်တုန်းကဒဏ်ရာရတဲ့သူတွေကိုပရဟိတကားတွေနဲ့တယ်ခိုက်တာမျိုးရှိတယ်။အခုတော့သတင်းပေါက်မှာဆိုးလို့ထင်တယ်မတယ်ခိုက်တော့ဘူးလို့ဒီတာခံတို့ကပြောပါတယ်။ဒါပြင်အော်တိုဘာလ30ရက်နေ့ကလည်းထိခိုက်မှုနဲ့ကြက်တီချောင်းချေးရွာမှာမန္တလေးဘက်မှတက်လာတဲ့ကားငါးစီးပါတဲ့စစ်ကောင်စီရင်တန်းကို9မိုင်ခန့်အနီးမှာမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းထိခိုက် PDF အဖွဲ့တာဝန်ရှိသူကပြောပါတယ်။မိုင်းဆွဲတိုက်ခိုက်ခဲ့ပြီးနောက် PDF အဖွဲ့ရများဆုတ်ခွာသွားချိန်မှာစစ်ကောင်စီဘက်က60မမအစိမ်ကြောင်းနဲ့ရန်တမ်းပစ်ခတ်ခဲ့တယ်လို့အဆိုပါ PDF တာဝန်ရှိသူကပြောပါတယ်။နိုင်ငံတကာဘက်မှာတော့ပါကစ္စတန်အုပ်ချုပ်ခံကက်စမီးယားဒေသမှာဘတ်စကာတစီကြောက်တဲ့ပြုတ်ကျပြီးခရီးတဲ့20ဦးထက်မနည်းသေဆုံးတဲ့တရင်ကိုလည်းတင်ဆက်ပေးချင်ပါတယ်။နိုဝင်ဘာလ3ရက်ဗုဒ္ဓနေ့ကပါကစ္စတန်အုပ်ချုပ်ခံကက်စမီးယားဒေသမှာခီးတဲ့တဲ့ဘတ်စကာတစီကြောက်တဲ့ပြုတ်ကျခဲ့တဲ့အတွက်ကလေးတွေအပါအဝင်လူ20ထက်မနည်းသေဆုံးခဲ့တယ်လို့အာဏာပိုင်တွေကဆိုပါတယ်။ရဝဲပင်ဒီဒေသကိုဦးတည်ထွက်ခွာလာတဲ့ခီးတဲ့40ပါအဆိုပါဘတ်စကာဟာတစစ်ချိုးအကွေတစ်ခုမှာရှူဆောက်တဲ့ကိုပြုတ်ကျခဲ့တာဖြစ်တယ်လို့တဘာဝဘေးအန္တရာယ်စီမံခန့်ခွဲရေးအာဏာပိုင်အဖွဲ့ရဲ့ပြောခွင့်ရပုဂ္ဂိုလ်ရာဂျာမူအာဇမ်က AFP ကိုပြောကြားခဲ့ပါတယ်။အရှင်းလုံးမောင်းနေမှုကြောင့်ဒီလိုအဖြစ်ဆိုးကြုံခဲ့ရတာဖြစ်ပြီးတာဝန်ရှိသူတွေအနေနဲ့ကားပြတ်ထဲကဒဏ်ရာရသူတွေနဲ့အလောင်းတွေကိုဆွဲထုတ်ဖို့ကြိုးစားနေပြီဖြစ်ကြောင်းသူကဆက်ပြောပါတယ်။ပါကစ္စတန်အုပ်ချုပ်ခံကက်ရှမီးယားဒေသရဲ့မြို့တော်မူဇာဖာရာဘက်ရဲ့အရှိဘက်95မိုင်အကွာလူနေကျဲပါရအရက်မှာ၎င်းရင်မတော်တဆမှုဖြစ်ပွားခဲ့တာဖြစ်ပါတယ်။အခြားဒေသတွေအာဏာပိုင်တွေရဲ့အဆိုအရတေဆုံးသူဥယေက23ဦးဖြစ်တယ်လို့ဆိုပါတယ်။ပါကစ္စတန်နိုင်ငံမှာရင်းရထားတွေကိုပြုပြင်ထိန်းသိမ်းမှုအားနေခြင်းမစင်မချင်းမောင်းနှင်ခြင်းရထားလမ်းကားလမ်းတွေရဲ့အရေးသွေးညံ့ဖျင်းခြင်းကြောင့်အခုလိုတုံလုံးခြောက်ချားပွေရာလူအသေးပြောက်များတဲ့ရင်းမတော်တဆမှုတွေမကြာခဏကြုံနေရတာဖြစ်ပါတယ်။ပြီးခဲ့တဲ့ဇွန်လကလည်းစင်းစီရင်စုမှာတွဲချော်ထားတဲ့အမြန်ရထားကိုခီးတဲ့တဲ့အမြန်ရထားတစ်စီးကဝင်တိုက်မိတဲ့အတွက်လူ63ဦးထက်မနည်းသေဆုံးခဲ့ပါတယ်။မြစီမရဲ့နိုဝင်ဘာလ5ရက်နေ့လယ်နနာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။မြန်မာပြည်သူပြည်သားအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ။